အားလုံးမင်္ဂလာပါဒီနေ့ LS ကဒီ registration လေးကိုဗောနော်ဒီ link ကို LS ဒီ messenger group မှာပေးထားပါရောလားအဲ့ဒါလေးရတယ်တစ်ချက်သွားဗောနော်ဒီ registration လောက်တာကအမှန်မှန်တော့ဒီ laptop နဲ့လောက်တာပို့ပြီးတော့အဆင်ပြေတယ်ဗောဒီတချို့ကြဖုန်းနဲ့လောက်တာတွေတချို့ကအဆင်မပြေရတယ်ဗာရှိတယ်ဗောနော်ဆိုတော့ဖြစ်နိုင် laptop လေးနဲ့လုပ်ပေးပါဗော LS တူတူလုပ်ကြမယ်step by step သွားကြမှာပေါ့အဲ့မှာအစမပြေရင်လည်းအဲ့လိုလက်ထောင်ပြီးတော့ပဲ mail ဖြစ်ဖြစ် LS ကိုပို့ပို့လीLS ကို mail တင်လို့ဆိုပြီး question mail ပြီးတော့ပဲဖြစ်ဖြစ် LS ကို stop လုပ်လိုက်ပေါ့နော်တခုဆိုရင်ကိုဘက်ကအဲ့လိုမျိုးအစမပြေဖြစ်နေတာလို့ကိုဘက်ကတခုကိုဘယ်လိုလုပ်ရမှာမသိဖြစ်နေတာပေါ့အဲ့လိုမျိုးဖြစ်ရင်เนาะ okay ပထမဆုံးအနေနဲ့ဒီ course link ကိုအရင်သွားပေးပါလို့ဟုတ်ပြီလားဒီ course link လေးကိုအရင်သွားပြီးရင် errors ကဒီဟာကို register အရင်မလုပ်သေးဘူးဒီလားအရင်ဆုံးဒီဟာလေးကိုအရင်လုပ်ချင်တယ်ပေါ့နော်တချို့ကြတာဘယ်လိုဖြစ်လဲဆိုတော့ဒီဟာလေးကိုလေဒီ financial aid available ဆိုတာမမြင်တဲ့လူတွေပဲဖြစ်တတ်တယ်။တခါကျရင်တော့မမြင်ဘူးပေါ့နော်ဒီဟာလေးသွားအမမဆိုဒီဟာကိုမမြင်ဘူးဆိုရင်ဒါတစ်ချက်ကကွာကိုတကယ်လျှောက်ပြီးသွားလို့လည်းဖြစ်နိုင်တယ်လို့ကိုတခါကျရင်ဗာအဒီ login အစ်စ်ပြန်လုပ်လိုက်ပေါ့အဲ့ဒါဆိုရင်ပြန်ပေါ်လာလိုက်မယ်ပေါ့နော်။အဲ့ဒါတချို့လူတွေကိုဝိုင်းလျှောက်ပြီးတယ်ဒီမှာသိထားမိတယ်ဆိုတော့ဒီ financial aid available button နဲ့သူတို့ကမပေါ်လာဘူးလို့ပြောတဲ့လူတွေရှိတယ်။အဲ့ဆိုတော့ဒီဟာလေးကိုလည်းတစ်ချက်တကယ်လို့မပေါ်ဘူးဆိုရင်လည်းကိုလျှောက်ပြီးသွားရဖြစ်ချင်းဖြစ်မယ်။ဒါမှမဟုတ်လေအစ်စ်ပြန်အစနဲ့ login နဲ့ပြန်လုပ်ပေါ့နော်။ဟုတ်ပါပြီပထမတော့ဒီဟာကို click လုပ်ပေါ့နော် financial aid ကိုရှောက်မယ်ဆိုရင်ဒီ financial aid ဆိုရဲ့ဟာလေးကိုကိုယ်လိုက်အောင်တဲသေးလေးရေးတာဖြစ်တဲ့အတွက်တူပြည့်ပြီးရှာပါဒါကြောင့်ကိုယ်ဒီ try for free ကိုတောင်းနေမိပါဆိုတော့ဒီ financial aid တဲသေးလေးကိုရအောင်ရှာပါလို့ပြီးရင်ဒီ financial aid လေးကိုနေလိုက်ပါပြီးရင်ဒီ continue to the application ဆိုရဲ့ဟာလေးကိုအင်သွားပေါ့နော် okay တော့ဒီ box ရောက်လာလိုက်မှာပေါ့နော်ဒီ conical financial aid ဆိုရဲ့ဟာလေးရောက်လာလိုက်မှာပေါ့အဲ့မှာတော့ဒီနှစ်ချက်ကိုအရင်ဆုံး click လုပ်ပေးလိုက်ပေါ့ဒီဟာကိုတကယ်ကိုတေချာလေးကို information မှန်ထည့်တယ်ဆိုတဲ့အကြောင်းရယ်ပြီးတော့ကို course ကိုပြအောင်တက်ပါမယ်ဆိုတဲ့အကြောင်းလေးကိုအဓိကပြောထားတယ်ပေါ့နော်ဒီနှစ်ခုကပြီးသွားရင်ဒီမှာ I agree to the term ခုနပြောတဲ့ဟာကိုကိုတိုင်ကိုအားလုံး agree ဖြစ်တယ်ပေါ့နော်အဲ့ဒါမျိုးသူကပြောရဲဆိုတဲ့ပုံပါပဲပြီးတော့ဒီ continue ဆိုတာလေးကိုနှိပ်ပေးလိုက်ပါโอเคတတော်များတော့ဒီမှာဒုက္ခတွေ့ကြတယ်ဗောနော် LS အရင် course တွေမှာသတိထားမိသလောက်ပထမဆုံးအနေနဲ့ဒီမှာ annual amount ကို annual income ကိုဘယ်လောက်ထည့်ရမလဲဆိုတော့တတော်များခေါင်းစားကြတယ်ဗောနော်ဒီဟာ LS ကရင်တော့ပြောလို့ဆိုလဲဒီ less than 100ပေါ့တရာအောက်ကိုလည်း60ပဲဖြစ်ဖြစ်တို့80ပဲဖြစ်ဖြစ်တော့အဲ့ဒါထည့်ပေးလိုက်အလောက်ယူမစစ်ဘူးပေါ့သူကတတော်များပြီးသွားရင်ကိုကအဲအကြောင်းတက်နေပြည်ဒီအားသားထည့်ချင်တဲ့ LS ဆိုတော့တတော်များဒီ college degree လို့ထည့်ချင်တဲ့ထည့်ပေါ့အဲ့လိုအလောက်ယူမို့အဓိကဒီဟာလေးတွေပေါ့အစားတော့မထက်နေဘောဒီအားသားဖြစ်ဒီခါလေးတွေဖြစ်ထက်ချင်းထဲပေါ့နော်ကိုဘက်ကလို college degree ဖြစ်ထက်ချင်းထဲလို့ရတယ်ပြီးရင်ဒီဟာကတော့ကို employment status ကတော်တော်များဆုံးအကြောင်းသားပဲဖြစ်ပါကိုအားလုံးတို့ကအကြောင်းသားတွေပဲဆိုတော့အကြောင်းသားလေးပဲကြီးလိုက်ပါပြီးရင်ဒီဟာကတော့တလောက်မှာကိုဘယ်လောက်ပြန်ပေးနိုင်တဲ့ affordable ဖြစ်တယ်ပေါ့နော်ဘယ်လောက်ပြန်ပေးနိုင်မလဲဆိုရင် zero ကထဲပါမမထက်နေ zero ပဲထက်ဒီမှာ LS ပြောသလိုဒီပြောမယ်ဆိုရင်ကွာဒီနှစ်ခုမှာဒီဘယ်လိုခေါ်မလဲ essay 150 words ဆိုပေါ့နော်အဲ့ဒါလေးရေးခိုင်းတယ်ပေါ့သူကအဲ့လေအရင် course မှာပြောဖို့သူတွေတကယ်လို့ကိုကအရင်ရေးပြီးသားတဲ့ဟာကိုလည်း copy paste တာထည့်လိုက်ပြဿနာမရှိဘူးအလောက်ကြီးတခါကျရင်တခြားတွေရကြတော့ဟာဒီဟာမရေးချင်ဘူးဖြစ်နေတယ်ဆိုရင်အလောက်မစစ်ဘူးလို့ဟိုဒီ150စကလုံးပြည့်ဖို့ဒါရေးကြည့်တာပေါ့နော် LS အောင်ပြန်ရှာလိုက်အောင်မတစ်ချက်ဒီဟာက LS ဆိုရင်ပုံမှန်ကိုတစ်ခုလောက်ပဲရေးပြီးတော့ပုံမှန် copy paste လုပ် copy paste လုပ်တာများများရေးပါยา LS อีนเนาะยีได้แซมเปิ้ลเลยป่ะเนาะอะล่ะส่วน LS ปกติส่วนดีไซน์ copy paste ลงตามาบาเลยถ้าจ้าล่ะยีได้จ้ะ grammar เลยตะชั่วอะไรไม่แม่นนะถ้าอย่างเงี้ยใช่ป่ะอะล่ะก็ไปเปลี่ยนต้งๆนี่อ่ะป่ะอะล่ะยีไม่สิบปูอดิก็ดูสกะลงเนเน่เยปฐมตะเจิงรอบไปเตชาเลยป่ะตรุเปลี่ยนพี่แล้วสิดตาป่ะเนาะรอบไปโกบักก็โลโคสตะคู่กว่าปีอ๋องตะละอีรอบไปจังตรุอ่ะยังไม่สิดออกป่ะปฐมตะเจิงนี่ไปเตชาเลยตรุอ่ะเตชาเลย screening process ปုံสันမျိုးนี่ลงตาป่ะเนาะဒီကနောက်ပိုင်းကျရင်တို့ကမစစ်ဘူးပေါ့ဒီပထမတစ်ချိန်နဲ့နည်းနည်းပေါ့အရေးကြီးတာဒီဟာတို့ကတကယ်လို့ကွာဒီဟာကို low interest လုပ်နေဆိုရင်ပြန်ဖို့အဆင်ပြေရှိတာဆိုရင် no ဆိုရင်ဒီမှာဆက်နောက် essay တစ်ခုထည့်ရေးရမှာဆိုတော့ဒီ yes ဆိုတာဖြည့်ပေးလိုက်ပါပြီးရင် submit ပေါ့ဒီဟာနဲ့ပတ်သက်ပြီးတော့အဆင် question ရှိကြလားမသိဘူးဒီဟာလေးနဲ့ပတ်သက်ပြီးတော့လေအားလုံး try ကြည့်တာအဆင်ပြေတာအခုလေးမေးလို့ရတယ်เนาะဒီဟာလေးကိုကောဝင်နေဦးပြောပါဒီဟာလေးနဲ့ပတ်သက်ပြီးဘယ်ဟာပြဿနာတက်တာရှိလဲကျွန်တော်ဟုတ်လားတရအလုံး150မပြည့်ဘူးလားတခါတော့ပြည့်တယ်အခုဒီဟာက150မပြည့်တယ်အခုပဲ SC ပြဿနာတက်နေတာလားအကောကပထမတခါတော့150မပြည့်လို့လားပြန်ပြည့်ရအဆင်ပြေပါလားအခုအဆင်ပြေပါရဲ့ဟုတ်ဟုတ်ပြေပါရဲ့โอเคဒီနှစ်ခုတော့
အဟောတော့150 minimum word လို့သူပြောရတယ်အဲ့တော့150ပြည့်တခြားလူတွေရောဘာ question တွေရှိတယ်မသိဘူးဒီဒီဖြစ်ပေါ်ဒီတခြားဒီမှာတော့တိတ်ဘာမရှင်းတာရှိတယ်တခြားတစ်ခါမှမလျှောက်ဖူးတဲ့လူတွေပေါ့အကို hand test တော့ရောအဆင်ပြေလားဒီဒီဒီသွားတာလေပြည့်တယ်ဗျပြည့်တယ်ဗျ okay okay ဒီ essay တွေဘာရဲ့အကိုတစ်ခါ ls ပြဘူးသလားလို့နော်ဒီတစ်ခါကလားမသိဘူးဟုတ်လားပြေးဘူးလေဟုတ်လားပြေးဘူးလေဟုတ်ပြီကိုယ်စီ9000ရမယ်ကိစ္စမရသေးဘူးပဲနော်ဟုတ်ပါပြီဟုတ်ပါဗာလဲโอเคအကိုနောက်ဘယ်သူကြံသေးလဲမသိဘူးကိုကျော်ကျော်ကဆင်ပြေတာမသိဘူးကိုကျော်ကျော်အခုမှပထမအောင်ဆုံးမြင်ဘူးလားဆိုတော့လေအကိုအဆင်ပြေတာမသိဘူးလို့တာလေကိုအန်မြူဘီပြန်ပြောပေးနော်လို့ဆိုတော့ကိုအန်မြူလုပ်လို့ရအောင် LS လုပ်ထားပေးတယ်ပေါ့နော်မဆွေစင်ကအဆင်ပြေလားမပြေတယ်ညီမလေးဖိုတခေါက်ကလောက်ထားရယ်ဆိုတော့ဟုတ်ပြီဟုတ်ပြီဟုတ်ပြီအမ်โอเคအကိုဝေးရန်အောင်အဆင်ပြေလားကိုဟုတ်ပြီမအကိုကျော်သူထွန်းကျော်သူထွန်းအရင်တော့မြင်မလားမတ်မိတော့အကိုအဆင်ပြေလားကိုပြေမှာပြေโอเคအဲ့ဆိုဒီဟာနဲ့ပတ်သက်ပြီးတော့ဒီရင်ထူးတော့အဆင်ပြေမယ်လို့ထင်တာပဲရင်ထူးတော့ညီလေးထွန်းခံနေတော့ตัวเราอ่ะตัดနေကြလို့လေဆိုတော့မေးတော့မေးနေတော့သူကအကုန်သိပြီလားကျွမ်းနေပြီအဲ့ဒါဆက်အောင်ကျွမ်းနေကျွမ်းနေမှာဟုတ်ပါပြီအဲ့ဒါဆိုအဲ့ဒါဒီဟာလေးကိုဒီမှာ submit ဆို application နေလိုက်ရင်သူကဒီဟာ best ဆိုတဲ့ဟာလာရော best ကပေးဟာပါလေ best နဲ့တူတယ်ဒါလေး best နဲ့တူတယ်ဒါလေးလည်း best နဲ့တူတယ် okay ဒါ best okay oops best 1 2 another best နာနာတော့ခုပါစီအဒါလားဒီလားလို့စိတ်တယ် okayအဲ့ဒါဆိုရင် तू ကဒီမှာ LS ဆိုတာဒီနေ့မှစလျှောက်တာဖြစ်တဲ့အတွက်ဒီမေလ15ရက်နေ့ကျရင် तू approve ရမယ်ပေါ့နော်ဒီမေလ15ရက်နေ့ကျရင် तू ကဒီ course လေးကို approve ရမယ်ဆိုတဲ့ပုံစံမျိုးပေါ့မလားအဲ့လိုဆိုတော့ဒီဟာကိုကအခု loss ဘယ်လိုလဲဆိုတော့ကိုကအခု loss ဒီဟာအစာလည်းလုပ်ရင်းနဲ့ဒီဟာလည်း6ရင်းနဲ့ပုံစံမျိုးပေါ့ကိုကအခု loss စာရေးလုပ်နေမယ်ပြီးရင် quiz စီတွေဖြေမယ် तू က quiz စီတွေကိုဖြေပိုင်ခွင့်ပေးရတယ်ကွာဒါပေမဲ့အခုချိန်မှာသွားပြီးတော့ submit လုပ်လို့မရသေးဘူးပေါ့နော်ပြီးရင် action ပြရမယ်အဲ့ဒါအခုဒီဟာပြီးသွားပြီဆိုရင် LS ကဒီ batch category ပြီးသွားတာလေးဒီဖြစ်သွားပြီးတော့ခုနက course LS messenger မှာပို့လာတဲ့ဟာလေး link ကိုပဲဖြစ်ဖြစ်ဒီမှာဒါမှမဟုတ်လည်းဒီမှာခုနကဒီမှာ drop share လိုက်တာဖြစ်ပေါ့နော်အဲ့လိုသွားပြီးတော့အခုကပထမဆုံးအနေနဲ့ LS ဒီ financial aid shop တာပြီးသွားပြီပေါ့နော်အခုကသွားပြီးတော့ဒီ course ကို register သွားလုပ်မှာအခုကဒီ LS က register မလုပ်ရသေးတဲ့လူလားဒီမှာ financial aid ဆိုတဲ့ဟာလေးမပေါ်တော့ဘူးနော်အဲ့လိုဆိုခုနက LS လုပ်ပြီးသွားတော့ဒါမှမပေါ်လာတော့ဘူးပေါ့နော်တိတိကကိုဒီမှာအဲ့လိုကိုကဒီဟာလေးပြီးသွားပြီဆိုရင်ဒီမှာ error for prio နေမြန်မာဒီ audit ဆိုတဲ့ဟာလေးတသေးလေးတည်လာအဲ့ဒါလေးကိုရှာနော်ဒီ course ကပုံမှန်ဆိုရင်49.50ပေါ့ USC 50ပေါ့ပုံစံမျိုး course တစ်ခုပဲဆိုရင်တော့အဲ့လိုမျိုးဆိုဒီဟာကိုမပေးချင်တဲ့ဒီ audit လို့တသေးလေးတော့ရှာယူပါလို့တသေးလောက်တာကြည့်တော့ဆက်မမြင်ကြအောင်ဖြစ်မှာဆိုလို့တရားလေးကိုသွားလိုက်ပါအဲ့ဆုံးကို course ရဲ့ material စလုပ်လို့ရပြီပေါ့နော် okay ဒီ course ကပထမဆုံးအနေနဲ့သူကတလားပေါ့နော်ตัว4 week ရှိတယ်ဗောနော် week 1 week 2 week 3 week 4ရှိတယ်ဗောตัวအဲ့4 week ထဲမှာ तू อ่ะ assignment ဒီအဓိကဒီ assignment ပဲနှစ်ခုရှိတော့တစ်ခု2ခု3ခု4ခု5ခု6ခု9ခု10ခုရှိတယ်ဗောနော်ဒီ10ခုอ่ะဒီအခု LS ကဒီအပတ်မှာစတာဖြစ်တဲ့အတွက်ဒီ assignment မှာဆိုရင်ဒီမေလ10ရက်နေ့မှာ due date ရှိတယ်ဒီ due date လေးတွေဗောဒါပဲနေ့ deadline လေးလေးဆိုရင်သူတို့ပြောတာပဲဗောနော်ဒီမေလ31ရက်နေ့ဗော LS ဒီ course ကိုကြတော့ဒီမေလအတွက်ဗောနော်တည်တဲ့ဒီမေလအတွက်အပြီးလုပ်မယ်ပေါ့နော်ဒီမေလအတွင်းထဲမှာဒီ course လေးပြီးအောင်တူတူလောက်ကြမယ်ဆိုရဲရွေးချက်နဲ့ပေါ့တလောက် course တစ်ခုလောက်ဆိုပုံမှန်သွားတဲ့ပုံစံမျိုးလေးပေါ့နော်ဟိုပါပြီဒီဟာအခုဒီမှာဆိုရင်ဒီမှာ quiz ဆိုပြီးတော့တွေးပါရောလား quiz ဆိုတာဒီတိုင်းကွာကွာလို multiple choice တွေကွာရွေးပြီးတော့ဖြေရတာပုံစံမျိုးပဲသူက question ပေးတယ်အဖြစ်လေးခု၅ခုအဲ့လိုမျိုးရွေးတာပေးတယ်အဲ့ဒါလေးကိုပြန်ပြီးတော့ဘယ်ဟာအမှန်လဲဆိုတာဖြေပြရတဲ့ပုံစံမျိုးဒါ quiz ပေါ့နော်နောက်တစ်ခုကဒီ programming assignment ကကြတော့သူကကိုယ်ကိုယ်တိုင် program ရေးရမှာကွာသူကအစလေးဘလိုဘလိုလောက်ရမယ်သူပြောပြရပေးတယ်ကိုတွေးပြီးတော့ကိုရေးရမယ်ကိုတွေသူတို့ရေးခိုင်းတာလေပေါ့နော်ဒီမှာဆိုရင် LS sample တစ်ခုခုနကပြမယ်ဒီပထမဝိမာဆိုရင်သူကဒီကတ်တွေကိုဒီကြောင်နဲ့ကြောင်ကိုသူက recognize ထုတ်တာဆိုတာဒီဟာကြောင်လားဟုတ်လားမဟုတ်လားဆိုတာကိုရေးတဲ့ပုံစံ project တစ်ခုသူကလုတ်ခိုင်းတာလေပေါ့နော်အကအဆဆုံးတော့ကိုလိုက်လောက်ရမှာမဟုတ်ဘူးဒါပေမဲ့သူကဘယ်နေရာလေးမှာကိုလုတ်တင်တဲ့ဟာမျိုးသူကဒီမှာပဲဘလိုလောက်ရမယ်ဆိုရင်ဆက်နေလက်ရှင်းပြသူကအခုလိုဆိုဒီမှာဒီ assignment တွေကြီးလိုက်မယ်ဆိုရင်သူ quiz ရှိမယ် programming assignment ရှိတယ်အဲ့လိုဆိုတော့ကိုဒီဟာကိုလုပ်ရင်ဒီမျိုး assessment တစ်ခုကိုကွာကြုံရမယ်ပေါ့နော်။နောက်အဲ့ဒီ course ရမှာဆို assessment တွေကအဲ့လို programming assignment ရှိနေ၊ quiz တွေရှိနေ၊ပြီးရရင်တော့ peer review ဆိုပြီးတစ်ခုရှိနေ။ဒါက course အပေါ်မူတည်တာပေါ့နော်။တချို့ course တွေကြတော့မရှိဘူး။တ
ချို့ကိုယ်စီကတော့ဒီပုံစံမျိုးတွေတော်တော်များများတယ်ပေါ့နော်တချို့ကိုယ်စီကြတဲ့အချိန် quiz ပဲ problem တွေ assign လည်းမပါဘူးပေါ့နော်အဲ့ဒါမျိုးတွေပေါ့ဒီအထိဒီထိပတ်သက်ပြီး question တွေမေးကြရှိတာအားလုံးအဆင်ပြေတယ်ဟုတ်အင်းမေးကြရှိရင်လက်ထောင်ခံရမလားမေးကြမရှိရင်လက်ထောင်ခံရမလားလက်ဆက်ကွန်ဖျူဇ်တယ်အဆင်ပြေလားပေါ့ဟုတ်ကဲ့ဒီတခြားလူတွေကဒီဟာလေးနဲ့ပတ်သက်ပြီးတော့လေကိုယ်စိတ်တွေမှာမရှင်းနိုင်ပါရဲ့ရှိလားမသိဘူးအဲ့တော့အဆင်ပြေလို့ LSU စားလိုက်ရမလားမသိဘူးစားလိုက်ပါတော့โอเคအကိုလည်းဝင်ကြည့်တယ်ဆိုကဲယူစားလိုက်ပါမယ်အကိုကလုံးဝနော်အခု class မှာခေါ်လဲ class captain ခါမယ်ဟုတ်ပါပြီဟုတ်ပါပြီခုနကိုကျော်သူထွန်းပြောက်သွားသလားလို့ကိုကျော်သူဟာအကောင့်တစ်ခုနေပါလားဘယ်လိုဖြစ်တာပါလဲဟုတ်ပါပြီဟုတ်ပါပြီကိုကျော်စီမင်္ဂလာပါ sorry ပါခဏလေးနော်sorry အမအဲ့ဒါကြံခေါ်လိုက်လောက်ကပြ okay ဘယ်ကိုကျော်သူလားမသိဘူးခဏကိုကျော်ဘယ်သူလားမသိဘူးတစ်ချက်လေးဝင်လာတယ်ပျောက်သွားပြန်ပြီ okay ကိုကျော်စင်ကိုကျော်စင်ကိုခုနကခုမှစတွေ့တာဆိုတော့ okayအဲ့ဒါတကယ်အဲ့ဒါတော့နည်းနည်းစတာကြာနေပြီဆိုတော့ဒီအစမပြေတဲ့လူတွေပြီးရင်ဗီဒီယိုလေး recording နဲ့ပြန်ကြည့်ပေါ့နော် LS recording နဲ့လုပ်ထားတယ်ပေါ့တကယ်တော့ကိုဘက်ကအဲ့လို registration နဲ့ပတ်သက်တာကို LS ခုနစလိုက်တာဖြစ်တဲ့အတွက်ပြန်ပြီးတော့မစတော့ပေါ့နော်ကိုဘက်ကအဲ့လိုမျိုးဟာလေးကိုဒီဗီဒီယိုပဲပြန်ကြည့်လိုက်ပေါ့နော်နောက်ပိုင်းကျရင်တကယ်လို့ကိုလွတ်တဲ့ခါတွေပဲရှိတာဖြစ်ဖြစ်ကိုဘက်ကအဲ့လိုမျိုးတချို့ဟာလေးတွေကပြန်ပြန်ပြီးမေ့သွားတာဖြစ်အဲ့လိုမျိုးပြန်ကြည့်ပေးပါလို့ဟုတ်ပြီလားအခုလိုလားဆယ်ဒီဟာနဲ့ပတ်သက်ပြီးတော့ question လေးတွေမရှိတော့ဘူးလားရှိရင် LS ကဖြေပေးမို့ဒီအထိပေါ့နော်ဒီ quiz ဆိုတာလေးကိုဘာလဲဆိုတော့လုပ်ရင်လည်းသိတော့မှာပါဒီဟာတော့ဒီ assessment တွေပြီးအောင်လုပ်ရမှာပေါ့နော်ဒီအခုက lock ဖြစ်နေတာဆိုတော့ဒီဟာဆိုရင် तू อ่ะ LS financial aid ကို apply ဖြစ်ပြီး तू က approve ဆိုရင် email ကိုစီရောက်လာပြီဆိုရင်ဒီဟာအားလုံးကိုဖြေလို့ရပြီဒီမေလ15ရက်နေ့ဆိုရင်ကိုဖြေလို့ရပြီပေါ့နော်ဒီဟာအားလုံးဒါပေမဲ့အခုချိန်မှာလည်းဖြေထားလို့ရတယ်ဒါပေမဲ့တို့ assignment submission တက်လို့စီလုပ်လို့မရသေးတာပေါ့နော်အဲ့ဒါဘာလဲဆိုတော့ LS ရှင်းပြโอเคဒါတော့အဲ့ဒီ grade နဲ့ပတ်သက်တာပေါ့နော်โอเคဒီမှာဆိုရင်ဒီ quiz လေးရှိရယ်ဆိုပါတော့ Bye bye ဒီမှာတော့ stats ရာလေးကိုနေတိုက်ကွာပထမဆုံးဒီဟာကโอเคပထမဆုံးဒီ assignment ကိုကိုကသူတို့လောက်ခွင့်ပေးထားတယ်ဒီကေကိုကသွားလုပ်လိုက်သွားပြီးတော့ဒီ assignment က quiz ဆိုတဲ့ဟာများဒီလိုဟာမျိုးလေးပေါ့နော်ဒီလိုမျိုးပေါ့သူခုန question မေးတယ်ဒီမှာဒီပဲ choice လေးပေါ့ကိုကအဲ့လိုဖြည့်ဖြည့်ပြီးပါရင်ကိုကအခုလောအဖြေတစ်ခုသူကတင်ထားလိုက်တယ်ဆိုပါဆိုဒီမှာကိုအဖြေတစ်ခုတင်ထားလိုက်တယ်ဒီမှာသူ submit တော့သွားလုပ်လို့မရဘူးဒီ upgrade to submit တွေပေါ့နဲ့ပေါ့နော်အခုတော်တော်စီဒါပေမဲ့ဒီဟာ LS financial aid approve ဖြစ်သွားပြီဆိုရင်ဒီဟာ submit ဆိုပြီးဖြစ်လိုက်မယ်အဆင်ပြေသွားလိုက်မယ်ဒီချိန်မှာကိုဖြည့်ချင်တဲ့အကုန်လုံးဖြည့်ထားလို့ရတယ်ကိုအဲ့လိုဖြည့်ထားလိုက်တကယ်လို့ကိုကတန်းပြန်ထွက်သွားလိုက်ရင်နောက်တစ်ခါကိုပြန်ပြီးတော့ဒီမှာ resume ဆိုတာလေးပေါ်လာရင်ကိုဖြည့်ဒီအားလုံးသူက save ထားပေးတယ်ပေါ့နော်ဒီမှာအကုန်လုံးကိုကကိုတစ်ခါကိုက LS ပုံမှန်အင်းကိုစီမှာဘယ်လိုလုပ်ကြလဲဆိုတော့ပထမဆုံး lesson အင်းလုပ်တယ်ပြီးရင် quiz ဖြည့်ထားလိုက်တယ်နောက်တစ်ခုသွားလိုက်တယ်ပြီးတော့ quiz ဖြည့်ထားလိုက်တယ်သူက financial approve ဖြစ်ပြီဆိုတာနဲ့ LS quiz အားလုံး submit လုပ်လိုက်တယ်ချက်ချင်းသူကချက်ချင်းတန်းပြီးတော့ကိုအဖြေထုတ်ပေးတာဆိုတော့လေထောက်ပြမလို့အဓိကကိုအဲ့လိုမျိုးကိုစာရေးလုပ်သွားပြီးတော့အဖြေလေးကိုမှတ်တယ်မှတ်တာပေါ့ဗောနော်အဲ့လိုပုံစံမျိုးလေးသွားပါပေါ့ဒါ quiz ဆိုတဲ့ဟာမျိုးကိုပြောတာပေါ့နော်နောက်တစ်ခုကသူကဒါ quiz ဆိုတဲ့ဟာဒီလို assessment ပေါ့ sorry ဒါ week 1 week 2မှာထင်တယ် finance အဲ့ဒီမှာ programming assessment ဆိုပြီးတော့ရှိရဲ့ okay ဒီဟာမျိုးဒါက quiz ပဲ okay ဟုတ်ပြီဒီမှာ programming assignment ကဘယ်လိုပုံစံနေလဲဆိုတော့ LS ပြprogramming assignment ကတို့တွေကဒီမှာဒီဟာလေးပေါ့ပထမဆုံး quiz assignment တွေကသူကကတ်လားဒီဟာကြောင်လားကြောင်မဟုတ်ဘူးလားဆိုရယ် mini project တစ်သိန်းလေးပို့တူတူလုပ်ခိုင်းမှာပေါ့နော်ဘယ်လိုလုပ်လုပ်ရလဲဆိုရယ်ဟာအဲ့ဘယ်လိုလုပ်ရလဲဆိုတော့သူက performance ဆိုရင်တော်တော်များဒီ Jupyter notebook လို့ခေါ်တယ်ပေါ့နော်သူအဲ့မှာသွားပြီးတော့ Python နဲ့သွားကြည့်ရတာပေါ့နော်နားလေးဆောင်သူကဒီဟာကြတော့ဒီ mobile နဲ့လည်းရမယ်လို့တော့ LS ထင်ပါတယ်ဒီဟာဒီ browser တွေကဖြစ်တဲ့အတွက်ပေါ့နော်တကယ်လို့ဒီဟာဖြစ်နိုင်တော့တော်တော်များ laptop လေးနဲ့လုပ်စေချင်တယ်ပေါ့ပိုအဆင်ပြေသလားလို့ပေါ့ LS ထင်လို့ mobile နဲ့ဆိုရင် LS တခါမှလည်းမလုပ်ကြည့်ဘူးတော့စိတ်ချနေနေကောင်းချုပ်မယ်ထင်သလားလို့ဒီဟာအဖေမှတော့ဒီ assignment မှာဘယ်လိုလုပ်ရလဲဆိုရဲဟာပေါ့နော်ခုနကသူကဒီ LS ဆိုဒီဟာဖတ်မှလုံးနေဒီဟာ assignment တွေဒီလိုမျိုးပေါ့သူကဒီဟာကိုဒီလိုမျိုးသူက step by step ကို guide လုပ်ပြီးသွားတယ်ပေါ့နော်ဖတ်မှဆုံးကိုပါလုပ်ရမလဲဒီမှာ library ကိုသူ import လုပ်ရမလဲဒီ library ကိုသုံးထားတယ်ဆိုတဲ့ဟာမျိုးသူလာမယ်သူကဘလို့လောက်ရမယ်ဆိုတဲ့ဟာမျိုးလာမယ်ပြီးတော့ဒီလိုမျိုးပေါ့ဒါကဒီနေရာမှာကိုကကိုရေးရမှာဟာမျိုးပေါ့နော်ဒီနေရာမှာကိုသွားပြီးတော့ဒါကို
exercise มาปูดีกดกินกูนั้นลงอ่ะมั้ยပြောရည်လိုမျိုးနေရာလေးမှာကိုကဖြေးရမယ်အဲ့လိုဟာလေးတွေမှာကိုအဓိကရေးရမယ်ပေါ့နော်ဒီဟာတွေရေးနိုင်ဖို့ဆိုရင်ကိုလက်ချတဲ့အင်းဆုံးကြည့်ရမယ်နားလည်ရမယ်ပြီးတော့ဒီဟာလေးရေးတက်မှာပေါ့နော်ဒီလိုဒီ program လေးကိုကိုကဒီဟာရဲ့ကလုံးဖြည့်ပြီးသွား assignment ကို submit လုပ်ပြီးသွားဆိုရင်ဒီဟာကို application တစ်ခုရသွားတဲ့ပုံစံမျိုးဖြစ်သွားတယ်ကွာသူတို့ကသူတို့တချို့ဟာလေးတွေကိုလုတ်ခိုင်းနေတချို့ဟာလေးတွေသူတို့ရှင်းပြပြီးသူတို့လုတ်ပေးထားတယ်ပေါ့နော်ဒီမှာကြတော့အဲ့လိုပုံစံမျိုးလေးပေါ့တော်တော်များ program ရဲ့ assignment ဆိုတာလေဒါအခုပြောင်းနေတဲ့အချိန်ကဘာမှနားမလည်ဘူးအရင်စိတ်မရှုပ်ပါနဲ့အဲ့လိုဖြည့်စီလုတ်ချလုတ်ကြတာပေါ့နော်ဖြည့်စီနဲ့လုတ်သွားကြတာပေါ့ဒီ LS ကတမန်တက်ဒီ assignment တွေကဘယ်လိုပုံစံမျိုးဖြစ်လာမလဲဆိုတော့ဒီနည်းနည်းရှင်းပြခြင်းလို့လေဒီကဒီဟာလေးလုပ်ပြတာပေါ့နော်ဒီဟာလေးအခုနည်းနည်းကောင်းရှုပ်နေရပါတယ်ဖြစ်တယ်ဆိုတော့ခဏခါလာအရင်ကြည့်ကြရတယ်อ่ะโอเคဒါကတော့ဒီ assignment ဒီနည်းမျိုးပုံစံမျိုးနှစ်ခုသွားမယ်ပေါ့နော်အဲ့ဒါကြောင့် LS ကဒီ Python ကအရေးကြီးတယ်ပေါ့ LS ကကျွန်တော် Python နည်းနည်းအခြေခံကောင်းမှဒီ assignment တွေကိုလုပ်တတ်မှာပေါ့နော်ဒါလို့ Python အခြေခံမရှိတဲ့သူများလည်းဒီဖြည့် Python လေးကိုပြန်ပြီးတော့အဲ့ဒါဆိုဒီ group မှာတင်တာဒီဖြည့်ပြန်ပြီးပြန်နည်းနည်းပြန်လုပ်ထားပြီးပေါ့နော်အဲ့ဒါလေးကအရေးကြီးတယ်ဟုတ်ပါပြီဒီဟာနဲ့ပတ်သက်ပြီးတော့ question လေးတွေရှိကြလားမေးလို့ရပါပြီ question လေးတွေဘာတွေမေးချင်သေးလဲအကိုကြော်စင်အဆင်ပြေလားမသိဘူးကိုကြော်စင်ဘုမစမဖရမအောင်ဆုံးမြင်ဘူးလားဆိုတော့သူကြံသေးလားစဉ်းမြင်ပြီးရတာဟာမကိုကြော်စင်ကိုကြော်စင်ကိုကို unmute လုပ်ပြီးစကားပြောလို့ရတယ်တိလားအတန်လေးကြားချင်လို့ပါအတန်လေးလုပ်ပါလို့ကေအကိုကြော်ကြော်ကလည်းခုနအဆင်ပြေရဲ့တာဘယ်သူလဲတော့မသိဘူးမင်္ဂလာပါနောက်ခါကျရင်နောက်ကျရဲ့လူတွေဒုန်းနေရရင်ကောင်းမနောက်ကျတွေဘယ်လိုပန်နတီပေးရမလဲအဲဒီဟာလေးတွေပေးပါအောင်စာမများမေးပါဟုတ်ကဲ့နောက်ကျရဲ့လူစာမများတခြားလူတွေကဘာအိုင်ဒီယာလေးတွေပေးကြမလဲနောက်ကျရဲ့လူတို့ကဟုတ်ပါပြီဟုတ်ပါပြီဒါတော့ဒါဘယ်လိုပြောမလဲဒါက course မှာပါတဲ့ဟာလေးကိုလည်းကပြန်ရှင်းပြတာပေါ့နော်ဒီက LS ကအမြင့်လေးလုပ်လိုက်ပါဒီနေ့ကမြန်မာတို့ LS က registration နဲ့ပတ်သက်တဲ့အခက်အခဲလေးတွေဝင်ဖြေရှင်းကြမယ်ပေါ့နော်တကယ်လို့ okay အခုမှတက်လာလေအခုကြော်စင် registration အဆင်ပြေလားအဲ့ဒါအစနဲ့ပြန်ပြပြရမလားမသိဘူးအခုကြော်စင် Hello ဟုတ်ကဲ့ Hello ဟုတ်ကဲ့ registration အဆင်ပြေလားဟုတ်ကျွန်တော် line အဆင်မပြေဘူးလေလို့ဆိုဘာမှသိအဆင်မပြေဟာလာဟုတ်ပါပြီဟုတ်ကဲ့အခုလိုလို့ဆက်ကိုဒီ S recording လို့ပြန်ကြည့်ပါတော့တကယ်လို့အခုလိုဆက်နားပဲနားထောင်လာတယ်ဟုတ်လို့ဆက်ဟုတ်ဟုတ်ကျွန်တော် YouTube မှာပဲပြန်ကြည့်မယ်လေโอเคပြန်ကြည့်ပြီးတော့လုပ်ကြည့်ပါတကယ်လို့မရရဆိုရင်လည်း group မှာမေးကြတာပါတော့ဟုတ်ပြီโอเคပါဘာဘယ်သူလဲတော့မသိဘူးတားလားထားလားလက်စရအတန်မျိုးဖတ်တော့ဒီချက်တော့ unmute ပြီးတော့အတန်လေးပြူပါအဲ့မဆိုးဘူးအမ်မြူဘာတန်းတည်းအိမ်မှာဟိုအဲ့လိုဖြစ်သွားတာရိုင်းလိုက်လို့မြင်းမြင်းရိုင်းလိုက်လို့တောင်းဖြစ်တော့ပြီးတော့ပြီအဲညီမရောကြည်လားညီမညီမဟာလုံးကြည့်လိုက်မယ်ပြီလုံးကြည့်လိုက်မယ်ပြီအခုမှဝင်လာတာဆိုတော့ကဟိုကဝင်လာဆိုအညီမဒီကိုစရာအကောက်ရောပြီးသွားလာညီမဟုတ်ဖွင့်လာokay ဒီ course ဘူးလို့ဆက် okay ဒီအစ LS တခြားလူတွေလည်းအဆင်ပြေအောင်နောက်တစ်ခါ second round ပြန်သွားမယ်ပေါ့နော် okay ဒေသလေးကြည့်ပေးကြပါလို့ဟုတ်ပြီလားဒါပေမဲ့ဟုတ်ချင်တော့ LS မှာဒီ financial aid ဆိုရဟာလေးတောက်သွားပြီခုချိန်မှာတော့အဲ့တော့အဆင်မပြေဘူး second တိုင်းနဲ့သွားလို့မရဘူးအဲ့တော့ဒီလိုကညီမလည်းဒီ YouTube မှာပြီးမှာ recording လေးရှိတယ်ပေါ့နော် LS ပြင်နာပေးလိုက်ဟုတ်ကဲ့ဝင်ကြည့်လိုက်ပေါ့နော်ဟုတ်ကဲ့မဟုတ်ဟုတ်ကဲ့ပါ okay ကိုကြော်စင်လည်းပြီးသွားညီမပြီးတခြားလူတွေအားလုံးကတော့ပြီးပြီထင်တာပဲမောင်လေးတော့ခံလို့ပြီးသွားပြီထင်တယ်။မောင်လေးပြီးပြီမလားဒီဆက်လုပ်တာလေး။ဟုတ်ကဲ့မှာပြီးပါပြီ။ညီမရင်ထူကပြီးပြီလားမသိဘူးညီမ။ညီမအခု robot နဲ့စကားပြောနေအလုံးဝဗာ robot စကားပြောခိုင်းတာလားဟုတ်လား။ဟုတ်ပါရဲ့ဟုတ်ပါရဲ့။ Okay okay ဟုတ်ပြီ။အဲ့ဆိုအဲ့ဒါဒီနေ့အခုဒီဟာလေးကိုပြောပြီးသွားပြီဆိုတော့ဒီ course week 1မှာဘာတွေပါလဲဆိုတော့တွားပြီးဆက်စုကြည့်အောင်ပေါ့နော်။ဒီ week 1မှာသူဘာတွေပြောရလဲဆိုတဲ့ဟာလေးအားလုံးကအဆင်ပြေကြတယ်ဆိုတော့ဟုတ်ဆမ်းမဘယ်လိုဖြစ်အမေတို့ LS ဒီ course ကို LS ပြီးသွားပြီဒါလည်းညီမအကောက်ဝင်လို့လား LS ဒီ course ကိုညီမတို့ပြီးသွားပြီဆိုတော့ LS က certificate တောင်ရနေဒါပေမဲ့ဒီဟာတော်တော်လေးကြာနေပြီလောက်ထားသူ certificate ဘယ်လိုဟာမျိုးလဲဆိုဒီလိုလေးပေါ့ကွယ်
ဒီက LS အကောက်ခုနအင်းကညမအကောက်ကိုသွားပြီးတော့ပြချင်လို့ဆိုပေတန်းသူ့ကောက်ဝင်သုံးတာသူတင်တိုင်မှာကောဒီမှာဒီလိုမျိုးလေးပေါ့ကိုကဒီ course ကိုပြီးတဲ့အကြောင်းလေးပေါ့နော်သူဘယ်လိုပြီးသွားရဲ့ဗာ certificate ဘာလို့မပေါ်လာပါလဲဒီဟာကို view certificate ဆိုတာရှိပါတယ်အော်ဟာ design ပြောင်းလာတယ်ဒီလိုမျိုးလေးအရင်တော့ဆိုဒီလိုမျိုးမဟုတ်အခုမှအစ်စ်ပြောင်းလာတယ်ဒီဟာလေးဆိုနော်ဒီဟာလေးကိုကိုပြီးတဲ့အကြောင်းပေါ့နော်ပြီးရင်ဒီမှာကိုရဲ့ဒီမှာဒီဟာဆို license ကုတ်လိုပုံစံမျိုးပေါ့ကို course ကို run လို့လိုသွားပြီးတော့ save အဲသွားရှာလို့ရတယ်ပေါ့နော်ကိုကိုယ်တိုင်ဘယ်လိုပြီးသွားတယ်ဘယ်နေရာပြီးသွားတယ်အဲ့ဒါဆိုဒီ course ကို2019လေးရလောက်ထားတာဆိုတော့ဘယ်နှစ်ရှိပြီလဲ3နှစ်မြောက်ရှိနေပြီတော်တော်များအောင်မေ့နေပြောရင်တော့အကြောင်းတက်တော့လောက်ထားတာဆိုတော့လေနည်းနည်းတောင်းကြနေပြီဒါကိုစရဒီကိုစတပြီးရင်ဒီမျိုး certificate ရမယ်ပေါ့နော်ဒီဟာကတော့လူမ်းတို့ရင်းနှီးကြမယ်ထင်တာပဲဒီအရင်တော့ကိုစရလည်းလုပ်ဘူးတဲ့လူတွေဆိုနေလေ LS group မှာလည်း certificate တွေကဘယ်လိုလဲဆိုတဲ့ဟာလေးကိုလည်းတင်ထားပေးတယ်ပေါ့နော်ဒါကဒီကိုစရတို့တူပြီးနေဒီ certificate တွေရအောင်လုပ်မယ်ပေါ့ဆိုရင်ပေါ့ပေါ့နော်အော် cashback ဆိုတဲ့ program အကြောင်းပြောအောင် cashback ကဒီ certificate LS ကိုလာပြနိုင်ရင် LS ကဒီအေးပေးရတဲ့900ပြန်လွှဲပေးမယ်ပေါ့နော်အခုလော်လဲဆယ်အဲ့ဒီဟာဘာဖြစ်နေလဲဆိုတော့let's ကမြန်မာနိုင်ငံမှာမဟုတ်ဆိုတော့မြန်မာနိုင်ငံကတင်ရင်တောင်အကူအညီတောင်းလာရပေါ့နော်အေး wave money နဲ့ K Cambodia bank ကိစ္စပေါ့သူကလည်းသူ့အောက်ကကြီး Cambodia bank နဲ့ပြဿနာတက်နေတယ်ဟုတ်ဆိုပြီးတော့သူကဖြည့်ရှင်းတာပေါ့နော်ခဏအဲ့ဒါခဏလေးသိခံပြီးဆောက်ပေးပါလို့သူရဲ့ဖြည့်ရှင်းပေးတဲ့ဟာလေးပေါ့ moon fee ပြီးွားရင်ဆို LSD အောက်လေးပြောပြမယ်ပေါ့နော်သူကလည်းအောက်လေး LS လေးစောင့်နေလို့ပါလို့အဲ့ဒါပြောဖို့မိန့်ဟုတ်ပါပြီအဓိက LS က certificate တွေအရရစေချင်တာပါဟုတ်ပါပြီအဲ့လိုဆိုတော့ဒီဟာဒီ course လေးရမယ်ပေါ့နော်ဒီ V1 B1 ဒီ4 week တော့ကိုက B1 ဒီဘက်မှာကြတော့ဘာအဓိကသွားထားသင်လဲဆိုတော့သူကအဓိကက deep learning ဆိုတာဘာလဲဆိုတဲ့ဘောပေါ့နော်တော်တော်များများကို deep learning ဆိုတာလူတိုင်းလို့တကယ်လို့ကိုက AI နဲ့ ML ဘက်ကိုစိတ်ဝင်စားပြီးဆိုရင် deep learning ဆိုတဲ့စကားလုံးကြားဦးမယ်ထင်တာပဲပြီးတော့နောက်တစ်ခုက LS ဆိုအရင် course ကြီးမှာ AI for everyone ဆိုတဲ့ course မှာလည်းအဲ့လိုပြောရတယ်ပေါ့နော်ဘာလို့ supervised learning ဆိုတာဘာလဲဆိုတဲ့ဟာမျိုးလေးပေါ့အဲ့ဒါကိုလည်းဒီမှာပို့ပြီးတော့သူကဒီအရင်တော့ကြတဲ့အတိုင်းအပေါ်ယံလေးထိတာပေါ့နော်ကြောက်သေးချာအောက်မှာသေးချာဘလိုလုံးဝ messy step တွေပါလုံးဝစုပ်ပြတ်တက်နေတဲ့ဟာအောက်မှာကိုမြင်ရပါတော့မင်းဘလိုလောက်ရလဲသင်ချာတွေပေါ့အဲ့ဒါတွေဘလိုလောက်ရလဲဒီ metric တို့ beta တို့အဲ့ဒါတွေပြန်ပြီးလေ့လာအောင်ပဲပေါ့နော်အဓိကအဲ့ဒါလည်းပါမယ်ပြီးွားရင်နောက်တစ်ခုကနောက်ပိုင်းကျရင်အခုလောဆိုအရန်သုံးဝင်နေတဲ့ဒီ CNN ဆိုတာဘာကိုပြောရလဲလို့ RNN ဆိုတာဘာကိုပြောအဲ့ဒါလေးကိုနည်းနည်းနားလေ့လာမယ်ပေါ့နော်အခုချိန်မှာဒီဟာရဲ့အရန် new ဖြစ်နေလဲအရန်ကောင်းမစားနေတဲ့ပြဿနာမရှိဘူးဖြစ်ဖြစ်နေတော့ဒီဟာလေးကိုနည်းနည်းနားလေ့လာမယ်ဆိုတဲ့ပုံစံမျိုးလေးပေါ့ဒီဟာလေးကိုသူကဒီ week ပြီးသွားရင်ပေါ့နော်ဒီမှာကြတော့အဲဒီမှာ तू ကပုံမှန်ဘယ်လိုရှိလဲဆိုတော့ sorry reading နေရှိမယ်ဒါပေမဲ့ reading ကရှာတယ် programming course တော်များဒီမျိုး video lecture တွေတော်တော်များလာတာပေါ့နော် LS ကဒီဟာကိုဘယ်လိုပုံစံမျိုးအပတ်စဉ်လုပ်ချလဲဆိုတော့ပေါ့နော် LS ကပုံမှန်ဆိုရင်တစ်ဘက်မှာ3ရက်အချိန်ပေးရတာဆိုတော့ LS ရော target ကတစ်ဘက်ကို3ရက်ပြီးရင်တစ်ဘက်ကိုဒီ week တစ်ခုပြီးအောင်လုပ်မယ်ပေါ့နော်ဒီမှာဒီ week မှာဆိုရင်ကြည့်မယ်ဆိုရင် तू ကဒီ overview မှာသွားကြည့်လိုက်မယ်ဆိုရင်ဒီ week မှာကိုအချိန်ဘယ်လောက်ပေးရမလဲဆိုတဲ့ဟာလေးပါတယ်ပေါ့နော်ဒီမှာဆိုရင်ပုံမှန်ဆိုရင်ဒီနံပုံမှန်ဆိုဒီမှာရေးရတယ်ကွာဒီမှာ okay lsd ဟာလေးပြိတယ်ဒါတာပြီးသွားတဲ့ကိုဆိုတော့မပြီးသေးတဲ့ဟာကိုသွား overview ကိုသွားလိုက်ပါ oops အချိန်က7 minute ပဲကျန်တော့လေ okay အမြန်လေးပြောင်းဒီမှာဆိုရင်ပုံမှန်ဆိုရင်ကွာတပတ်မှာကွာ2နာရီလောက်ပဲအချိန်ပေးရမှာအမှန်ဆိုတော့ဒီတစ်ဝီလုံးပြီးဖို့ဆိုရင်ပေါ့နော်တစ်ပတ်မှာ2နာရီလောက်အချိန်ပေးမှာပေါ့နော်အဲ့လိုဆိုတော့ LS ကဒီဘက်ကိုတရက်ကို LS ကဒီ2နိုင်လောက်ချိန်ပေးမယ်ဆိုတော့ဒီဘက်ကို3နိုင်လောက်ပေါ့အဲ့လိုမျိုးအချိန်ပေးဖို့တဘက်မှာ3နိုင်ပေါ့အဲ့လိုဆိုရင်ဒီ week က ace ပြီးတယ်ကွာအရင်ကို stress ဖြစ်စရာလည်းမလိုဘူးတရက်ကိုနည်းနည်းနည်းစီလောက်ကြတာပေါ့နော်အဲ့လိုပုံစံမျိုးလေးအဓိကကသူကဒီ video ဒီမှာဆိုရင် okay video သွားမယ်သူကဒီလိုမျိုး LS ရဲ့ဒီဟာကိုအရင်ဆုံးဘယ်လိုလုပ်ကြလဲဆိုတော့ပထမဆုံး LS ကဒီ7နိုင်ဆိုတော့မြန်မာအချိန်7နိုင်ဆိုတော့ LS ကအတန်းစတယ်ပေါ့နော်အဲ့လိုဆိုရင်ဒီအပတ်မှာတော့ LS ဆိုတော့ကို video ဘယ်နှစ်ခုလေးကြည့်လာခဲ့ပေါ့ဒီလိုမျိုးတစ်ခု2ခု3ခု4ခုအဲ့လိုမျိုးကြည့်လာခဲ့ဆိုရင် LS ကမနေ့ကအဲ့လိုမျိုးကြိုပြောတယ်ကွာပြောပြီးတော့ကိုကလည်းကြည့်ခဲ့ပြီးွားရင် LS ကိုပြန်ပြီးဆွေးနွေးပုံစံမျိုးပေါ့ LS လည်းကြည်ထားတယ်ပြီး LS က note လေးထုတ်ပြီး slide လေးလုပ်တာပေးတယ်ပြီးွားရင်အဲ့ဒါနဲ့ပတ်သက်ပြီး listener လို့ရှင်းပြပေးတယ်ပြီးွားရင် discussion သဘောမျိုးပြန်သွားတယ်ပေါ့နော်ဒါလို့ကိုယ့်ဘက်ကလည်းတချို့လူတွေနားမလဲရှိနေပြန်ရှင်းပြကိုကလည်းပြန်ရှင်းပြအဲ့လိုမျိုးပြောင်းတောင်ပြန်ပြီးသင်ရွက်ဆိုတဲ့သဘောပေါ့အဓိကကကိုယ့်ဘက်ကဘာလုပ်ပေးရလဲဆိုတော့ပထမဆုံးကိုအဲ့ဒီတင်ငန်းစာကိုလာဒီ init ကိုမ join ခင်ပေါ့နော်ပထမဆုံးကိုကြည့်ထားတဲ့ video လေးတွေကြည့်ထားပေါ့နော်နားလေသည်ဖြစ်စေနားမလည်သည်ဖြစ်စေခေါင်းရှုပ်သည်ဖြစ်စေတိုင်းမကြည့်တာခဲ့ပေါ့နော်အနည်းဆုံးသူတို့ဘာပြောလဲဆိုတော့ကိုမတလုံးတလေးရောက်နေလည်းပြဿနာမရှိဘူးပေါ့တိုင်းမဘာမှမကြည့်ပဲနဲ့ပြုံးကနေလာမယ်ဆိုရင်ကိုကဘလာကြီးဖြစ်နေတော့တင်မမိုက်ပေါ့နော်တခြားလူတွေလည်းအားနာဖို့ကောင်းတယ်ပေါ့သူကတိကျအချိန်ပေးတာဖြစ်တဲ့အတွက်အဲ့ကိုဘက်ကလည်းကိုရတောင်းအနေနဲ့ပထမဆုံးလေးကို3ခုနောက်က3ခုမဟုတ်1ခုအဲ့လောက်ပုံမှန်အဲ့လက်ဆွာဖြစ်တယ်ပေါ့နော်ဒီဟာကလို့တည်းဒီ neural net ဆိုတာဘာကိုပြောရလဲလို့ supervised learning ဆိုတာဘာကိုပြောရလဲလို့အဲ့လို1ခုလောက်ပဲလို့ဆိုတော့သွားတယ်ပေါ့ဒါပေမဲ့1ခုမဟုတ်3ခုအများဆုံးအဲ့လောက်ပဲပေါ့နော်ကိုအများဆုံးကြည့်ရရင်ကိုဒီ LS attempt တက်ခင်အနည်းဆုံးမိနစ်20မဟုတ်30အဲ့လောက်တရက်အချိန်ပေးပေါ့အဲ့ဒါလေးပဲဒီကလို့ကျင်တာပါအ
အဲ့လိုပြီးွားရင်အဲ့လိုတူတူရှင်းကြမယ်ဆွေးနွေးကြမယ်ပြီးွားရင် assignment တွေ quiz တွေတိုင်အားလုံးတူတူလုပ်ကြပါဘောနော်တရားတရားလုပ်ခိုင်းမှာမဟုတ်ဘူးဒီကောက်ကိုမသိတော့တိအောင်လုပ်တာဖြစ်တဲ့အတွက် LS ကအရင် difficulty လည်းမဖြစ်စေချင်ဘူးပေါ့ဆိုတော့အားလုံးတူတူလုပ်ကြတဲ့ပုံစံမျိုးလေးသွားကြတယ် collective planning ပုံစံမျိုးလေးပေါ့နော်တရားတရားကုမျိုးဆိုတဲ့ဘောလေးနဲ့ဟုတ်ကဲ့ပါအားလုံးရှင်းကြတာမသိဘူး LS ကအချိန်5မိနစ်လောက်ပဲကျန်တော့လေဆိုပြီး LS ကိုဒီမှာ notification လာပြတယ်ဟုတ်ပါရှင်းပါတယ်ခင်ဗျာဟာအကောနံပါတ်တွေရှင်းပါတယ်အကိုနားမှာကြာအကိုရှင်ပါခင်ဗျာနောက်နောက်ဆုံးမှပြောသေးတာအကိုကအရင်ဆုံး first ချက်နေတော့သေးတာတခြားလူတွေဥစားပေးရအောင်ဟောဗီဒီယိုကအစကြည့်ရမှာဗီဒီယိုကတော့လေကိုသိလားဟိုဗီဒီယိုတစ်ခုခု LS ကဗီဒီယိုတန်းခုလို့ပြောရဲဆိုပါတော့တစ်ခုတစ်ခုတည်း5မိနစ်9မိနစ်10မိနစ်အဲ့လောက်ပဲကြာရသေးတာလို့ကြာကြီးတွေမဟုတ်ဘူးသိလားဟာအကုန်လုံး LS ပြောချင်တာကွာအဲ့တော့တရက်မှာအဲ့လိုဗီဒီယို3ခုလောက်ပဲ LS ကကြည့်လို့ဆိုပြီး title လေးနဲ့ LS ကပြောပြပြီးမနက်စောဖြစ်ပါစေမနက်စောကြရင် LS လည်းအဲ့လိုအလုပ်သွားကနေပဲစီ LS ဘီဟာဒီဟာလေးဘီလိုကြည့်ဆို LS ပြောလာလိုက်နေပေါ့ကွာအဲ့ဒီနေ့အတွင်းမှာကိုတို့ကြိုက်တဲ့အားတဲ့ချိန်ဖြစ်ဖြစ်ပေါ့ဒီအတန်းမတက်ခင်လေးကိုကြိုကြည့်တာလေးပေါ့နော်ကိုဘက်ကလည်းနှုတ်လေးပါလေးထုတ်ပေါ်သေးတယ်မှာနောက်မှကြရင်ကိုနာမနေတာမေးလို့ရအောင်လို့ကို question လေးထုတ်လို့ရအောင်အဓိကဒီ online learning အဓိကကိုကို question မေးတတ်ရတယ်ပေါ့နော်ဒီဘာဆိုဒီဟာ material ရဲ့အကောင် online မှာရှိနေတဲ့အတွက်အများနဲ့ forever ရှိနေမှာကွာအဓိကကိုကိုကငါဘာနားမလဲတဲ့ငါဘာသိချင်တယ်အဲ့ဒါအဓိကထားကိုကိုမေးရတာပေါ့နော် online learning လုပ်တဲ့ဆိုရင်အဲ့ဒါမျိုးနဲ့တပြည့်သွားတာပေါ့လို့ဆိုတော့တည့်ကိုအနည်းဆုံးနှစ်ခုမှသုံးခုအဲ့လောက်ပဲသွားမယ်ပေါ့နည်းနည်းနဲ့ကြည့်သွားကြတာပေါ့အဆင်ပြေလားမသိဘူးကွာဟောဒီနေ့ဟာလေအစောဟာမမီလိုက်လို့အဲ့ဒီမှာ YouTube မှာပဲတင်ပေးဖို့ရှိတယ်အရှိရှိကိုအားလုံး LS slide တွေရောဒီ video အားလုံးလည်း YouTube မှာပုံမှန်တင်ပေးပါတယ်လို့ဟုတ်ပြီလားဟုတ်ဟုတ်ခဏအစောမှမမိလိုက်လို့ဟုတ်ကဲ့ပါပြန်ကြည့်ကြည့်နော်ဗီဒီယိုပြင်ဒီ class လေးပြီးသွားတယ်အဲ့ဒါချက်ချင်းတင်ပေးပါတယ်ပုံမှန်ဟုတ်ဟုတ်ကျေးဇူးပါဟုတ်တကယ်လို့လောက်လို့အဆင်မပြေဘူး error တွေပါတိုက်နေဒီအဲ့ဒါတို့ chess group လေးမှာမေးနော်တခြားလူတွေသိရလူတွေမှာဒီမှာ professional အများကြီးရယ်ကိုမပုံနဲ့သူတွေဝိုင်းဖြေးလိုက်မယ်ကိုဒီမှာဆရာကြီးတွေအများကြီးသိလို့ရမှာအာဟုတ်ပါကျေးဇူးပါဗျာကဲ့ပါတခြားလူတွေရောဘာ question တွေရှိသေးလဲဒီဒီဟာလေးနဲ့ပတ်သက်ပြီးကိုယ့်ဘက်က machine မှာရှိတယ်ပေါ့အဲ့လို format flow လေးကိုပေါ့နော်အားလုံးရှင်းကြလားအဲဒီမှာမဖြေဘူးဖြေလို့ရပြီလားမဖြေလို့ရရင်ဟုတ်ကဲ့ဖြေပါရှင်းပါဟုတ်ပြီတခြားလူတွေပါဘယ်သူကဲဘယ်သူရှိတယ်အခုမှစအောင်အကိုကြော်သူဟန်ထွန်းအစင်ကြည်တာကိုပြေမှပြေအကိုနာမည်ကြော်သူထွန်းလို့ခေါ်တာမှန်လားမသိဘူးအဲ့ဒါကမြန်မာညံကလေးကိုအရန်တော်တာဆိုကိုကိုမနေမှန်ပါတယ်မှန်မှန်မှန်ညမထားဘယ်လိုညမဘယ်လိုခေါ်မလဲညမညီမကပြောရလားအဟုတ်တယ်ညီမကပြောတာအညီညီမတန်းတစီအိမ်မှာဟုတ်ဘယ်လိုခေါ်ရမလဲညီမနာမည်အရှိတ်အတန်းဆန်လို့ခေါ်လို့ရပါတယ်ညီမနာမည်ခက်ဘယ်လိုပြောပြကြည့်ပါအောင်ပါတန်းအထရီဇာထရီဇာလို့ခေါ်လို့ရပါတယ်โอเคထရီဇာဟုတ်ပါပြီအအခုဝေယံဦးရောအဆင်ပြေလားကိုဝေဟို sorry ဝေလင်းဦး sorry ဒင်းနဲ့ရန်နဲ့မှာဟုတ်ဟုတ်အဆင်ပြေပါokay အဲ့တော့ဒီဗီဒီယိုတပတ်ကိုသုံးခုသွားမယ်တရက်ကိုသုံးခုသွားမယ်ဆိုတဲ့ဟာလေးကိုအကလုံးအဲ့ဒီ idea လေးကိုသဘောကျကြတယ်ဟုတ်ရမ်းအများကြီးလုပ်ကြမှာရမ်းများဆိုတော့ခေါင်းကအဲ့လက်စံမလုပ်နိုင်ဘူးဟုတ်ကဲ့ကြားပါလေဟုတ်ပါပြီအမဆွေတင်ရောအစီအစဉ်မှာပြည်ရင်ညီမလေး okay okay ပြည်ရင် ls okay ဘယ်သူကြံညီမရင်ထူအောင်ဆင်ပြလားညီမဘယ်သူကြံနေလဲ ls ကိုဩညီမ line မကောင်းဖြစ်နေညီမဘယ်ရောက်နေလဲအကိုဝေးရန်အောင်အကိုအဆင်ပြေတာဟုတ်ပြည်ပါလေဟုတ်ကဲ့ပါမောင်လေးထွန်းခိုင်နေရโอเคမောင်လေးထွန်းခိုင်နေရโอเคမောင်လေးကဒုတိယဆရာပေါ့နော်အဲ့ဒါဆိုတော့မောင်လေးကသေချာလေး group မှာဝိုင်းပြီးကူညီပေးပါလို့ဟုတ်ပြီလားမောင်လေးကမှ professional အဆင်သွင်းလိုက်ပါပြီဟာတပါဘူးမောင်လေး၃ခုတော့မေးပြီ၃ခုဒီဟာမောင်လေး၃ခုမြောက်လေโอเคတချို့တွေတက်နေပဲရှိမှာဖြည့်ချင်းပါပါဖြည့်ရှင်းပေးကြပါလို့နှုတ်လေးလည်းထုတ်ပါလို့ပြီး post လေးလည်းရေးပါအောင်ဟုတ်ပြီလားရင် post လိုမျိုးဟုတ်ပြီလားကိုလိုမျိုး weekly study နှုတ်လေးလည်းထည့်ရေးပေးပါအောင်လို့ဟုတ်ပြီလားเนาะနောက်ကြောင်းနေเนาะဟုတ်ဟုတ်โอเคပါအဲ့တော့ဒါပဲလေဒီနေ့ LS ဒီမှာပဲရက်တော်မယ်အဲ့ဒါဆိုရင်ဒီ LS ကို minute 40ပြည့်တော့မှာဆိုတော့လေဒီအခုတော့ registration နဲ့ပတ်သက်ပြီးတော့ code intro ပေးတဲ့ပုံစံမျိုးလေးပေါ့မနက်ဖြန်ကြရင်အဲ့ဒါဆိုတကယ်ဒီ course ကိုသွားကြမယ်ပေါ့နော်မနက်ဖြန်ကြရင်ဒီ course video သုံးဖို့ LS အရင်ဆုံးသွားဖို့ prepare လုပ်တာပြပါမယ်နော် discussion လုပ်ဖို့အတွက်အဲ့တော့ခေါင်းစားရင်လည်းလို့ပထမဆုံးကိုယ်ခေါင်းရမ်းစားရပါဖြစ်သွားရင်လည်းနည်းနည်းသိခံပြီးတော့လုပ်ပေါ့နော်အရင်ရင်တော့ student နဲ့အ short မပေးလိုက်ကြပါနဲ့လို့တော်တော်များ course ကြီးကနည်းနည်းခတ်တော့တော်တော်များကြတော့ဒီပထမတစ်ပတ်လောက်လုပ်ပြီးမလုပ်ကြရလို့များတယ်ပေါ့နော်အဲ့ဒါဆိုတော့ data လေးနည်းနည်းခိုင်တယ်လို့နည်းနည်းသိခံပြီးတော့လိုက်ပေးပါလို့အားလုံးတူတူသွားအောင်ကြက်ပါအားလုံးကျေးဇူးတင်ပါတယ် good night ပါကျေးဇူးပါခင်ဗျာကျေးဇူးပါခင်ဗျာကျေးဇူးပါ
်ဒီလိုလိုက်ပါဦးနိုင်